ကျွန်တော်တို့ရဲ့တရက်တာကုံဆုံးသွားတဲ့အချိန်မှာလေဒီနေ့တော့ငါပျော်ရွှင်လိုက်တာဆိုတဲ့စိတ်မျိုးနဲ့ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကဒီနေ့တရက်တာမှာဘယ်လောက်ထိပျော်ရွှင်လဲဒါမှမဟုတ်ဒီနေ့တရက်မှာဘယ်လောက်ထိမပျော်ရွှင်မှုတွေနဲ့ဖြတ်တန်းရတယ်လဲကိုယ့်ရဲ့ဖြတ်တန်းရတဲ့နေ့စဉ်ဘဝတွေမှာပျော်ရွှင်မှုကဘယ်လောက်ရှိလဲဒါတွေကိုစမ်းစစ်ကြည့်ဘူးလားဗျာအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Less of Conversation ဆက်စီစဉ်ကနေပြန်ပြီးတော့ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့လေကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေမှာဒီနေ့တော့အဖြစ်ငါပျော်လိုက်တာကွာဒီနေ့တော့ငါစိတ်ချမ်းသာလိုက်တာဒီနေ့တော့ငါရဲ့နေ့ရက်လေးကတန်ဖိုးရှိလိုက်တာစရှိသဖြင့်ပေါ့နော်ဒီလို positive feeling တွေနဲ့ဒီလို positive energetic ဖြစ်တဲ့နေ့ရက်တွေကျွန်တော်တို့ပျော်ရွှင်နေတဲ့နေ့ရက်တွေကျွန်တော်တို့ဘဝမှာဘယ်လောက်ရှိလဲ။ကျွန်တော်တို့ဒီပျော်ရွှင်မှုတကယ်စိတ်ချမ်းသာမှုပျော်ရွှင်မှုဆိုတဲ့အရာတွေကိုကျွန်တော်ကဘယ်လောက်ထိမေ့ထားပြီလဲ။ဆိုတော့ဒီမိထားတဲ့ကျွန်တော်တို့လွတ်ထားတဲ့ပျော်ရွှင်မှုဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့ဒီနေ့ဆွေးနွေးခြင်းပါတယ်ဆိုတော့ဒီပျော်ရွှင်မှုဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ကဆွေးနွေးမယ်ဆိုတာနဲ့ပျော်ရွှင်မှုကိုကျွန်တော်တို့ကန့်သတ်နေတဲ့အရာတွေပျော်ရွှင်မှုတားဆီးနေတဲ့အရာတွေကပါလေမပျော်ရွှင်စေတဲ့အရာတွေကပါလေဒါလေးတွေကိုကျွန်တော်တို့ကအရင်ဆုံးဟိုစဉ်းစားဖို့လိုပါတယ်ပထမဆုံးပြောပြချင်တာကတော့လေကျွန်တော်တို့ရဲ့ဒီ negative ဟိုအမြင်နေ negative user တွေကဘယ်တော့မှ positive outcome ကိုမပေးဘူးဗျဆိုရပါဆိုကျွန်တော်တို့ကကို comparison လုပ်လိုက်မယ်ငါသူများလောက်မတော်ဘူးလို့ငါသူများလောက်မလောက်ဘူးလို့ငါသူများလောက်မသုံးဖြုံးနိုင်ဘူးငါသူများလို့ခီးမသွားနိုင်ဘူးအစရှိသဖြင့်ကျွန်တော်တို့ comparison တွေလုပ်ပြီးတော့ကျွန်တော်တို့က negative input တွေကြီးပဲကျွန်တော်တို့ခေါင်းထဲကိုထည့်နေတယ်ကျွန်တော်တို့ရဲ့စိတ်ထဲကို negative input တွေကြီးပဲထည့်နေတယ်အဲ့တော့ negative input တွေထည့်ပြီးတော့ positive outcome ထပ်ဖို့ဆိုတာမဖြစ်နိုင်ဘူးခင်ဗျားကိုငါကသူများလောက်မတော်ဘူးလို့စဉ်းစားနေခင်ဗျားဘယ်တော့မှသူများတက်တော်ရည်လို့ဖြစ်လာမှာမဟုတ်ငါသူများလောက်မချော်ဘူးလို့စဉ်းစားရင်သူများလောက်ချော်တဲ့သူဘယ်လိုမှဖြစ်လာမှာမဟုတ်သူများလောက်မသုံးနိုင်ဘူးလို့စဉ်းစားနေတဲ့များကာလပတ်လုံးသူများလို့ကုန်နိုင်တဲ့သူဖြစ်လာမှာမဟုတ်ဆိုဒီ negative input တွေဒီကျွန်တော်တို့မပျော်ရွှင်ရခြင်းရဲ့ main reason တွေမှာပါတယ်အဲ့တော့ negative input တွေကိုကျွန်တော်တို့ထည့်နေတဲ့ဟာတွေကိုရပ်တန့်လိုက်မယ်ဆိုရင်ဒီဟာကျွန်တော်တို့ရဲ့ပျော်ရွှင်မှုတွေကိုတားဆီးထားတဲ့အရာတစ်ခုကဟုတ်ယုံနေသွားမယ်ပေါ့ဗျာဒီတော့ကျွန်တော်တို့ဒီ negativity တွေထည့်နေတဲ့ဟာတွေကိုကျွန်တော်တို့ကပြန်ပြီးတော့သုံးသပ်ဖို့လိုပါတယ်ကျွန်တော်တို့ကကျွန်တော်တို့ဘယ်လို message တွေပေးနေလဲကျွန်တော်တို့ခေါင်းထဲကိုဘာတွေထည့်နေလဲ negative တွေထည့်နေလားဒီဟာတွေကကျွန်တော်တို့ရဲ့ပျော်ရွှင်မှုတွေကိုလာပြီးတော့မှဆုံးရှုံးစေတဲ့အရာတွေဆိုတဲ့ဟာကိုကျွန်တော်တို့ပထမဆုံးအနေနဲ့သိထားဖို့လိုအပ်ပါတယ်နောက်ထပ်တစ်ချက်ကတော့လေဒီကျွန်တော်တို့ဒီပျော်ရွှင်မှုအတွက်ကိုစောင့်မျှော်နေတဲ့လူတွေအဲ့ဒါတွေရှိရဲ့ဟောငါတော့ဘာလေးဝယ်လိုက်ရရင်တော့ပျော်မှာပဲငါစီမှာဘာလေးရှိရင်တော့ပျော်မှာပဲငါဘယ်ဟိုသွားလိုက်ရရင်တော့ပျော်မှာပဲငါဘယ်လိုလူနဲ့relationship ဖြစ်ရင်တော့ငါပျော်မှာပဲအဲ့ဒါမျိုးတွေပေါ့နော်အဲ့လူကဘာဖြစ်နေလဲဆိုတော့တကယ် reality တကယ်ဒီ present မှာပေါ့နော်ပစ္စုပန်မှာတဲ့တဲ့မနေပဲနဲ့ तू ကအဝေးကိုသွားကြည့်နေတာ तू မှာတကယ်လက်ရှိမှာမရှိနေဘူး तू ပျော်ဖို့အတွက်တခုခုကိုစောင့်မျှော်နေတာတခုခုကိုရောက်လာဖို့မျှော်နေတယ်ဆိုတော့တကယ်ရှိနေတဲ့အချိန်ကြီးကိုသူကလက်လွတ်ဆုံးရှုံးနေရတာအဲ့တော့အဲ့လိုလူမျိုးကလည်းပျော်မပျော်ရွှင်နိုင်ဘူးဆိုတော့ခင်ဗျားမဆိုကြပါဆိုငါတော့ဘေကိုသွားရမှာပျော်ရမှာငါတော့ဘန်ကောက်သွားရမှာပျော်ရမှာငါတော့ US မှာဆိုရင်တော့ပျော်လောက်မှာပဲငါတော့ဘေကိုရောက်ရင်တော့ပျော်မှာပဲငါမှဘာရှိရင်တော့ပျော်မှာပဲအဲ့လိုမျိုးရှိနေပြီဆိုရင်ပျော်ဖို့ကမသေးကြတော့ဘယ်သူမှအာမမခံနိုင်ဘူးကိုလိုချင်တဲ့အရာတခုခုစီကိုရောက်လာပြီဆိုတာနဲ့တကယ်ပျော်မယ်လို့ဘယ်သူကအာမခံနိုင်ဘယ်သူမှအာမမခံတာအဲ့တော့ဒီလက်ရှိအချိန်မှာကိုပျော်ဖို့အတွက်ကိုကစဉ်းစားတယ်ကိုဒီပစ္စုပန်မှာရှိနေတဲ့အရာနဲ့ပျော်နေတယ်ဆိုရင်အဲ့ဒါပျော်ရွှင်မှုရဲ့ main reason ပဲဆိုတော့အကယ်လို့ဒီပျော်ရွှင်ဖို့အတွက်ကိုတခုခုကိုမျှော်နေတယ်အနာဂတ်ကိုမျှော်နေတယ်ဆိုရင်အဲ့ဒါဘယ်လို့မှမပျော်ရွှင်နိုင်အဲ့မှာအနာဂတ်ကိုမျှော်နေတဲ့သူတွေရှိတယ်လို့တချို့ကျတော့အတိတ်မှာနေတဲ့လူတွေရှိသေးတယ်သူတို့ကြတော့ငါတို့ကအတိတ်မှာဘလို့ဖြစ်ခဲ့တာငါတို့ကအတိတ်မှာဘလို့နာကျင်ခဲ့ရတာငါတို့ကအတိတ်ကဘလို့အဲ့အတိတ်ကအရာတွေပြီးသွားပြီလေဒါပေမဲ့သူတို့ကတော့ဆက်တယ်လာနေတော့ပစ္စုပန်တိအပစ္စုပန်မှာမရှင်သန်တော့သူတို့ရဲ့ရှင်သန်မှုကအတိတ်မှာရှင်သန်မှုဖြစ်သွားတယ်တပတ်ကလူကအနာဂတ်မှာသွားရှင်သန်တယ်တပတ်ကလူကအတိတ်မှာသွားပြီးတော့ရှင်သန်တယ်ဆိုတော့အဲ့လိုမျိုးနှစ်ခုဖြစ်လာတာနဲ့အများသူတို့ရဲ့ပျော်ရွှင်မှုကပစ္စုပန်မှာမရှိပစ္စုပန်မှာမရှိတာနဲ့အများပျော်ရွှင်မှုကတော့မရှိတော့ဒါရိုးရိုးရှင်းရှင်းအချက်လေးပါပဲကျွန်တော်တို့ဒီလူသားတွေကလေ social animals တွေဖြစ်ကြတယ်ကျွန်တော်တို့ကကျွန်တော်တို့ဒီလူသားတွေတိုးတက်လာတဲ့ဖြစ်စဉ်ကစုပေါင်းစွမ်းအားနဲ့ဒီ collectivism နဲ့တိုးတက်လာတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့မှာလူတွေမှာလူသားအချင်းချင်းဆက်နွယ်မှု connection တွေအများကြီးလိုတယ်အဲ့တော့ကျွန်တော်တို့မှာမိတ်ဆွေအပေါင်းအသင်းဆိုတဲ့ဟာတွေလိုတယ်တကယ် real friend တွေတကယ်ရင်ပတ်ချင်းနီးတဲ့လူတွေရင်ပတ်ချင်းဂျပင် plateau လို့ရတဲ့လူတွေဒီလိုလူတွေလိုတယ်ဆိုတော့
တချို့တွေပြောလိမ့်မယ်ငါ introvert မလို့အပေါင်းသင်းမရှိဘူးဒါအဲ့ဒါဘာမှမဆိုင်အောင်ကျွန်တော် introvert ဖြစ်ပြီးတော့မှ introvert ဖြစ်တဲ့လူတွေလည်းသူနဲ့ใกล้ညီတဲ့ company တခုကိုရသွားတယ်ဆိုတော့သူတို့မှာတကယ့်ကို extrovert ဖြစ်သွားတဲ့လူတွေအများကြီးရှိတယ် introvert ဖြစ်ပြီးတော့အပေါင်းသင်းတွေအများကြီးနဲ့ပြောပြောနေတဲ့လူတွေလည်းရှိတယ်ဆိုတော့ကျွန်တော်တို့တပြောရှင်မှုအတွက်လိုအပ်တဲ့အရာပါလဲဆို good company လို့ရယ် good company ကိုကျွန်တော်တို့က deny လုပ်နေတာနဲ့အမြလူတွေကြားထဲကိုသွားဖို့ကျွန်တော်တို့ကစန့်ကျင်နေတာနဲ့အမြ social ဒီ life မရှိနေတာနဲ့အမြကျွန်တော်တို့ရဲ့ပျော်ရွှင်မှုတွေကပျောက်ဆုံးနေမှာပဲမပျော်ရွှင်ရခြင်းရဲ့ဒီနောက်ထပ်အချက်တစ်ချက်ပေါ့နော်အဲ့ဒါအပြစ်ပြောခြင်းပါတခြားသူတွေကို blame လုပ်တဲ့ဟာပေါ့နော်တချို့လူတွေခင်ဗျားတို့မြင်မှုကြလားတော့မသိသူတို့ရဲ့လေဒီမွေးလာတဲ့ရည်ရွယ်ချက်ကိုကလေဟိုသူများကိုစောက်ပြစ်ပြောဖို့မွေးလာလို့လားလို့ထင်ရတယ်ဘလို့နေနေအပြစ်ပြောမယ်ဆိုတာကြီးပဲသူတို့ရဲ့ခေါင်းထဲမှာရှိနေတာဒီ blame လို့ဖို့ပဲအာတယောက်ယောက်ကိုဟိုသူတို့က conservative ဖြစ်တဲ့ဒီအပြုသဘောဆောင်တဲ့အတွေးဆိုတာမရှိဘူးအပြစ်ပြောမယ်ဆိုရဲဟာကြီးပဲပေါ့နော်ဆိုတော့အဲ့လိုအပြစ်ပြောနေတဲ့လူတွေမှာဘယ်တော့မှပျော်ရွှင်မှုဆိုတာမရှိဘူးဆိုတော့ကိုကအဲ့လိုအပြစ်အယံပြောတဲ့လူဖြစ်နေပြီလားဆိုတော့နည်းနည်းတော့ဂိဆိုင်ဖို့တော့လူတာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီမပျော်ရွှင်ရတဲ့အကြောင်းရင်းတွေကိုတော့ပြောပြီးသွားပြီဒါဆိုရင်ပျော်ရွှင်စေတဲ့အကြောင်းရင်းတွေရောရှိလားဘလို့နေတော့ပျော်ရွှင်မယ်ရှိတာပေါ့သိရှိတာပေါ့ဟိုကျွန်တော်တို့ပျော်ရွှင်ဖို့အတွက်ဘာတွေလုပ်ဖို့လိုအပ်တယ်လဲဆိုတာတွေအများကြီးရှိတယ်ဆိုတော့ကျွန်တော်နည်းနည်းအခြေခံကြတဲ့အချက်လက်လေးတွေကိုပြောပြပါမယ်အာပျော်ရွှင်မှုဆိုတဲ့ဟာလေတကယ်တော့ရယူခြင်းမဟုတ်ဘူးဗျပေးဆက်ခြင်းနေဖြစ်တယ်အဲကြပြားတွေဝင်ဆန်းကုန်ပြီနော်ဒါပေမဲ့အမှန်ပဲဗျပျော်ရွှင်မှုဆိုတဲ့ဟာဒီရယူခြင်းမဟုတ်ပေးဆက်ခြင်းပဲအပေးဆက်ခြင်းဆိုတဲ့နေရာမှာခင်ဗျားအကြီးကြီးတွေသွားစဉ်းစားစရာမလိုဘူးဟိုပေးဆက်တယ်ဆိုတဲ့ဟာဟိုတကယ်တီလီကူညီမှုတီလီလေးဖြစ်နိုင်တာပဲအော်လမ်းဖြတ်မကူးနိုင်နေတဲ့အမေကြီးကိုလမ်းဖြတ်ကူးဖို့ကူညီပေးလိုက်မယ်အစာငတ်နေတဲ့ခွေးလေးကိုထမင်းကျွေးလိုက်မယ်ဆာရှိတဲ့ဘတ်စကားမှာနေရာမရနေတဲ့ကိုဝင်တဲ့ကိုနေရာလေးပေးလိုက်မယ်ဒီလို positive ဟိုလောက်ရက်တွေအပြုတ်မှုတွေအကူညီပေးတဲ့ဟာတွေဒီလိုပေးဆက်လိုက်တဲ့အရာလေးတွေကခင်ဗျားရဲ့ဒီ mindset တွေကိုဟို positivity တွေဝင်သွားတယ်အဲ့ဒီမှာပျော်ရွှင်မှုတွေကအလိုလိုနေနေနဲ့နှစ်လကြာရှည်လာတဲ့အချိန်မှာပျော်ရွှင်တဲ့လူသားတယောက်ဖြစ်လာတယ်ဆိုတော့ကျွန်တော်တို့ကဒီကိုကများများပေးလေကိုကဟိုများများရလေကိုဘက်ကနေပေးဆက်တဲ့ဟာလေးတွေကူညီရလေးများလာနိုင်တာကိုကပူပြီးတော့ပျော်ရွှင်တဲ့လူသားတယောက်ဖြစ်လာတယ်ဒါပေမဲ့တခုပေါ့နော်အဲ့မှာစဉ်းစားပြောစရာရှိရကိုကတခုခုကိုကူညီလိုက်တယ်ကိုကတခုခုပေးလိုက်တယ်ဆိုတော့အဲ့ရနေပြီးတော့တခုခုအကျိုးကိုမမျှော်လင့်တာဘူးတော့လို့ပဲအဲ့ expectations တခုနဲ့သွားပြီးတော့မှတခုခုလုပ်တယ်ဆိုတော့အဲ့ expectation အတိုင်းမရလာဘူးဆိုရင်ကျတော့နည်းနည်းပြန်ပြီးတော့ down ဖြစ်သွားတတ်တယ်အဲ့ဒါကြီးကျတော့တခုခုကိုမျှော်ကိုလို့လုပ်တယ်ဆိုတဲ့ဟာကြီးကပျော်ရွှင်မှုနဲ့ဘာမှမဆိုင်တော့ဘူးအဲ့ဒါကျတော့နည်းနည်းအတိတ်ပဲမရှိတော့ဘူးဗျာကျွန်တော်တို့ဒီပျော်ပျော်ရွှင်ရွှင်နေထိုင်ဖို့ဆိုရင်စိတ်ပူနေတဲ့အကျင့်တွေကိုကျွန်တော်ကလွတ်ထားလိုက်ဖို့လိုမယ်ရှော့ချထားဖို့လိုမယ်အာတချို့လူတွေကနေရင်ထိုင်ရင်စိတ်ပူတတ်တဲ့အကျင့်ရှိရယ်ဘာမဟုတ်တဲ့ကိစ္စတွေမှာလည်းစိတ်ပူနေမယ်အာနည်းနည်းလေးမဖြစ်နိုင်တဲ့စိတ်ပူလိုက်မယ်ဆိုတဲ့အရာပေါ့နော်အဲ့ပြီးရင်သူတို့စိတ်ပူရတဲ့အကြောင်းရင်းတွေမှာလည်း overthink လုပ်တဲ့ဟာမျိုးတွေလည်းပါတယ်တကယ်တော့စိတ်ပူရယ်ဆိုတဲ့ကိစ္စလေးအာစိတ်ညစ်စရာမပျော်ရွှင်စရာလွယ်ပြီးကျန်တာဘာမှ outcome မပေးဘူးစိတ်ပူသွားလို့ပြဿနာတစ်ခုဖြစ်သွားတယ်စိတ်ပူနေတယ်ဘာမှပြဿနာကိုဖြေရှင်းမပေးဘူးဒါလေးကိုကျွန်တော်တို့နားလည်ဖို့လိုတယ်ဆိုတော့လူတယောက်အနေနဲ့ပေါ့နော်ဘလူပဲပြဿနာမျိုးတွေဖြစ်နေပါစေဖြေရှင်းလို့မရတော့တဲ့အနေအထားဆိုတဲ့ဟာတော်တော်ရှားပါတယ်ဟိုတော်ယုံတော်ယုံအစင်မပြေမှုလောက်ကလေးနဲ့ကျွန်တော်တို့စိတ်ပူနေတာတွေစိတ်ရှုပ်နေတာအဲ့ဒါတွေကဟိုစိတ်ညစ်မှုတွေကိုပဲဖြစ်စေတယ်ဆိုတော့ကျွန်တော်တို့ပျော်ရွှင်တဲ့လူသားတယောက်အနေနဲ့ရှင်းတန်းခြင်းနဲ့ဆိုရင်စိတ်ပူတဲ့အကျင့်တွေကိုတော့ပြတ်ချထားဖို့လိုတယ်မေ့ပြောက်ထားဖို့လိုတယ်နောက်တစ်ခုကကျွန်တော်တို့ဒီဟိုကျွန်တော်အစမှပြောခဲ့သလိုပဲမပျော်ရွှင်ရတဲ့အကြောင်းရင်းတွေထဲမှာ negativity တွေအများကြီးပါသလိုပဲပျော်ရွှင်ခြင်းနဲ့ဆိုရင်လူတစ်ယောက်အနေနဲ့အမုန်းတရားတွေကိုဘေးဖယ်ထားဖို့လိုတယ်ကျွန်တော်တို့ဒီအမုန်းတရားဆိုတာကျွန်တော်တို့ဟို import လုပ်နေတဲ့ negativity တွေတကယ်တော့ဗျာစဉ်းစားကြည့်ဒီလူဘဝတက်တန်းဆိုတာ60 80ဒီအသက်60 80ကာလလေးနေရမဲ့ကာလလေးတခုမှလူတယောက်ကိုဒါမှမဟုတ်လူတွေအများကြီးကိုမုန်းပြီးတော့အမုန်းတရားနဲ့ရှင်သန်မှုဆိုကျွန်တော်တို့မှအချိန်ကြီးအရန်တူတယ်ဘာလို့မှလဲဒါတွေကဟိုတကယ်တမ်းတော့အမုန်းတရားဆိုတာကျွန်တော်တို့ရဲ့ပျော်ရွှင်မှုရဲ့ရန်သူအကြီးစားကြီးပဲအဲ့တော့ခွင့်လွှတ်ပေးလိုက်ပါမေ့ပစ်လိုက်ပါအမုန်းတရားတွေဘေးဖယ်ထားလိုက်ပါအဲဆိုရင်ပျော်ရွှင်စရာဘဝလေးကိုပိုင်ဆိုင်နိုင်မယ်ပေါ့နော်ဒီနေ့ကျွန်တော်တော်တော်ကြပြားဆန်နေတယ်ဗျာโอเคဆိုတော့နောက်ထပ်တစ်ခုပေါ့နော်ကျွန်တော်တို့ဒီပျော်ရွှင်မှုအတွက်အရေးအကြီးဆုံးနဲ့နောက်ဆုံးအချက်ကျွန်တော်ပြောပြချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ယူရှင်းစွာရှင်းတန်းနေထိုင်ခြင်းပါပဲ
ဒီကျွန်တော်ကိုယ်တိုင်လည်းဒီရိုးရှင်းစွာရှင်သန်နေထိုင်မှုကိုလက်ခံထားတဲ့လူဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲနေထိုင်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဒီအရှုပ်တီးလေလူတွေလေးတစ်ခါလေးမြင်မှုလားပြုတ်အရှုပ်ထုတ်ချက်တွေရမှရှင်သန်နေရလေကျွန်တော်နားကိုမလဲတာသိလားဒီလူတွေဘာကြောင့်ဒီလိုအရှုပ်တီးတွေမှရှင်သန်နေကြလဲပေါ့နော်ကျွန်တော်ဆိုရင်တော့ကျွန်တော်စီကိုကိစ္စတစ်ခုဖြစ်လာတယ်ဆိုတော့ရှုပ်နေတော့မှကျွန်တော်တော့ခွဲစိတ်ပြလိုက်ပြီးတော့မှရှင်းနေအောင်ကိုလုပ်ထားတာကျွန်တော်နေထိုင်မှုကိုရှင်သန်ရှင်းရှင်းလင်းလင်းနေထိုင်ခြင်းပဲဆိုတော့ဟိုပြောချင်တာဒီအရှက်တွေကြမှာရှင်သန်နေတိုင်းကြီးရလဲပျော်ရွှင်မှုအတွက်ကအနောက်ရှက်ဖြစ်စေတယ်အဲ့တော့ရိုးရိုးရှင်းရှင်းရှင်သန်မှာရိုးရိုးရှင်းရှင်းဟိုနေထိုင်ပါပွင့်ဝင်နေတဲ့ရိုးရိုးရှင်းရှင်းနေတိုင်းကြီးပျော်ရွှင်မှုရဲ့အရေးကြီးဆုံးနဲ့ဟိုအဓိကအကျဆုံးတော့ချက်တစ်ခုပဲလို့ကျွန်တော်ပြောပြခြင်းပါတယ်ဆိုတော့ဒီနေ့ကျွန်တော်ဆွေးနွေးခြင်းနဲ့ဒီပျော်ရွှင်မှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့ဒီလောက်ပါပဲခင်ဗျားတို့လည်းဒီပျော်ရွှင်မှုနဲ့ပတ်သက်ပြီးတော့မပျော်မရွှင်ဖြစ်နေတယ်ဒါမှမဟုတ်တခုခုဆိုရင်အောက်က comment မှာဝင်ပြောလို့ရပါတယ်ပြီးပျော်ရွှင်ခြင်းနဲ့ပတ်သက်ပြီးတော့မှလေအချက်လက်တွေကကျွန်တော်ပြောတဲ့အတိုင်းဖြစ်ရမယ်ဆိုတာမျိုးမဟုတ်ဘူးခင်ဗျားတို့မှလည်းခင်ဗျားတို့ရဲ့ကိုယ်ပိုင် opinions တွေရှိမှာအဲ့ဒါတွေကိုဝင်ပြီးဆွေးနွေးလို့ရပါတယ်တချို့တွေဆိုရင်ပျော်ဖို့အတွက်ဘာတွေလုပ်တယ်ဆိုတဲ့ဟာတွေပါဝင်ဆွေးနွေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာတွေ့ဆုံကြပါမယ်